မင်္ဂလာများဒီတကကျွန်တော်ညီကောင်မတွေဖတ်ပြပေးချင်တာကတော့ဆရာကြီးများတန်းနဲ့ရေးထားတော့မမစာအုပ်ထဲမှာအခန်းဆက်တဲ့ပေါ့နော်အပိုင်းတဲ့အခန်းဆက်တဲ့ကိုဖတ်ပြပေးချင်ပါတယ်ခင်ဗျာနားဆင်ပေးကြပါခင်ဗျာကိုတက်ဆွေဒီမိကိုရောင်ဖိရကားကလေးကိုဘူတာကြီးရှိကားရက်တော်နေရာတွင်ရက်ထားခဲ့ပြီးဘူတာကိတ်ဝါတို့ခြေရှင်လျှောက်လာခဲ့လေသည်ဘူတာဝါတွင်မြင်းလဲများစိုက်ကားများသုံးမိတစီကားများနှင့်ချစ်တစီကားများကိုတွေ့ရ၏ကိုတက်ဆွေသည်တက္ကသိုလ်ဘက်တွင်အိမ်တစ်လုံးရထားပြီးရန်ကုန်ကသူ့ကားကလေးကိုယူထားခြင်းဖြစ်လေသည်သူ့အိမ်တွင်သူနှင့်သူ့တပည့်အစီကံနှစ်ယောက်ထဲသာရှိပေသည်ကိုတက်ဆွေသည်ဒီလိုတယောက်ထဲထိထိနေရသည်ကိုသဘောကျ၏မိဘတွေနှင့်ခွဲနေရသည့်အကျဉ်းရှိသည်ဖြင့်လည်းလွတ်လွတ်လပ်လပ်နေစားရှိနေပေသည်အမှန်ကတော့ကိုတက်ဆွေသည်အသက်30နှစ်သို့ချင်းကပ်လာပြီဖြစ်တော်လဲမိဘနှင့်နေရသည်ဟု၍မရှိပေငယ်ငယ်ကလေးကကြောင်းရင်ကြောင်းသာနေခဲ့ရပြီးစစ်ကြီးဖြစ်လာပြီးအိန္ဒိယသို့မိဘများနှင့်အတူပါသွားသောအခါတွင်လည်းမိဘများကဆင်းမလာတဲ့နေ၍သူ့ကိုမူဒါဂျီလင်သို့ကျောင်းအိတ်ကျောင်းစာပို့ထားလေသည်ဆစ်ပြီး၍တက္ကသိုလ်သို့ရောက်လာသည့်အခါတွင်လည်းကျောင်းဆောင်မှပင်နေခဲ့ရသည်ရန်ကုန်တက္ကသိုလ်မှဝိဇ္ဇာဘွဲ့ရပြီးနောက်တွင်မေကံပြည်ရေးတက္ကသိုလ်တွင်ပါရီကူဘွဲ့ကိုရရန်အတွက်၄နှစ်မြောက်နေခဲ့ရသည်ရေးမှပြန်လာပြီးရန်ကုန်တက္ကသိုလ်တွင်လက်ထောက်ကလေးကလှုပ်ဆင်ကားလဲအိမ်မှမနေဘဲကျောင်းမှပင်နေခဲ့ပြီးအိမ်သို့တပတ်တစ်ခါလောက်သာပြန်တက်လေသည်မလေးတက္ကသိုလ်သို့ပြန်လာသည့်နောက်တွင်မူအိမ်သို့ကျောင်းပိတ်မှသာရောက်တော်လျက်တခါတည်းရန်မိဘများအလဲပက်လာသည့်နှင့်ကြုံလင်ရန်ကုန်ကိုမရောက်တော်ဘဲမေမြို့ကိုသွား၍သာနေခဲ့ပေသည်ဘူတာယုံကိဝါသို့ရောက်သည့်နှင့်အပြာယောင်ဦးဘဲကားကြီးတစ်စီးရှော့ကနေရက်လာကကောက်ပေါ်မှဆင်းလာသောမမုံလက်ကိုတွေ့လျက်ရသည်ဟေ့ကိုတက်ဆွေဘသူလာကြိုလာလဲမမုံလက်ကကောက်ပေါ်မှဆင်းလှမ်း၍နှုတ်ဆက်လိုက်ဟာအကူကြီးပါလားမိမိကိုလာကြိုလာကိုတက်စီကမမုံလက်ကိုပြန်ပြီးနှုတ်ဆက်လိုက်သည်မမုံလက်မှာကိုတက်စီထက်လာပိုင်းများလာတော့ကြည့်တော်လဲတခြားရာရှိများခေါ်သလိုအကိုကြီးဟုလွယ်လွယ်ခေါ်ခဲ့သည်အဖွားကြီးတယောက်ထဲလားဟုတ်တယ်အကိုကြီးကဘယ်သူလာကြူတာလဲမမကိုလာကြူတာဒီရထားနဲ့ပါမယ်လို့တန်ကြိုးရတယ်အိုးမင်းကြီးကတော်လားဟုတ်တယ်မမနဲ့သိတယ်မဟုတ်လားဟုတ်ကဲ့ရန်ကုန်မှာတော့တော့တစ်ခါနှစ်ခါတွေ့ပူပါတယ်မင်းကြီးကမပါဘူးလားဟာသူကတော့မပြောနဲ့တော့ရားလို့တောင်မှကိုရတာမဟုတ်ဘူးကိုဆိုးရစီမံကိန်းတွေနဲ့လုံးထွေနေတာပဲကိုကိုနေ့ကောတည်တယ်မို့လားဟုတ်ကဲ့မင်းကြီးကိုတော့မြင်ဘူးပါတယ်တခါကသာသနာရေးတာမဖီဖီနဲ့ဒိဋ္ဌိဒိဋ္ဌမတ်တံကိုဆွေးနွေးတုံးခဏပါပဲမင်းကြီးကဘာသာရေးတော်တော်လိုက်စားဟန်တူတယ်ဟာဘာသာရေးလိုက်စားတာတော့မပြောပါနဲ့အရင်ကမ္မထထိုင်နေတာပဲကျွန်တော်တော့တခါအထိုင်ခိုင်းလို့ထိုင်ခဲ့ရသေးတယ်လေ့ကျင့်ကတမျိုးပေါ့လေဟောမိထဝင်လာပြီကိုတက်စီကအင်္ဂလိပ်လိုလမ်းပြောလိုက်သည်တန်လန်းမိတိုင်းများမှာမိစိမ့်ပြပြနေလေပြီးဇာလန်းများသည်တကြွကြွမိလာကြလေသည်ပလက်ဖောင်းပေါ်တွင်လုံးသမားများမိရထမူရန်များအကျိုးလာသူများနှင့်ရှုပ်ရှက်ခတ်နေပေသည်မိသားကြီးသည်အချိန်ဖြင့်ပြေးဝင်လာရကရှဲကနေလေပရိတ်မိသားနှင့်အတူထိုး၍ရက်လိုက်သည်ဂတ်ဘူသည်အလံစင်းကိုကင်ကာဂတ်တွဲထဲမှခုံချလိုက်သည်ခေါင်းတွဲဆက်ခန်းမှဆက်ပေါင်းသူကဆက်ကောင်းထဲမှကိုယ်တစ်ပိုင်းထွက်ပြီးဂတ်ဘူ၏အချက်ပြလံကိုလှမ်း၍ကြည့်နေလေသည်ဆူရှာသောဥဝဒံထွက်ပေါ်လာလေ၏ပလက်ဖောင်းမကလူကြီးသည်မိသားရဲများနာသို့တိုးဝေကတ်လာကြပြီးလုံသမားများကဂုံတင်သောလက်တော်လေးများကိုအပြေးလွှားတွန်းလာကြသည်မိသားရဲမှခီးစက်များကလည်းတဦးနှင့်တဦးတိုးဝေကပလက်ဖောင်းပေါ်သို့ဆင်းလာကြလေသည်မိလောင်နေသောတတုံတတုံပေါ်မှဆင်းလာကြသောပိုးပွဲရဲများကဲ့သို့ဖြစ်သည်ကိုသက်စင်းနှင့်မမောင်လက်သည်လူအုပ်ကြားထဲမှတိုးဝေကအထူးရဲများစီသို့လျှောက်လာခဲ့ကြလေသည်ဆရာဆရာမိမိဟိုထဲမှပါရစေဆရာဒီစစ်တာကြီးတလုံးကိုမနဲ့တန်တိုင်းဆွဲသွားသောလူရွယ်တယောက်ကအနီးမှဖြတ်သွားရင်းလန့်អော်သွားသည်ရန်ကုန်တက်တုံလုံးကတပည့်ဖြစ်ပူသောចောင်းသားတယောက်ဖြစ်ပေ၏ကိုသက်စီသည်ចောင်းသားညွန်ပြသွားသောအထူးရဲများစီသို့လူအုပ်ကြားထဲမှတိုးဝေလျှောက်လာခဲ့လေသည်မမောလက်မှာလူအုပ်ကြားထဲတွင်ညှက်၍ကြံရင်ခဲ့လေသည်ကိုသက်စီသည်ចောင်းသားညွန်ပြလိုက်သောအထူးရဲကိုလန့်၍တက်လိုက်သည်သူကလန့်တက်လိုက်တွင်ယထာတွဲမှမိမိပြိုတူးဆင်းလာသည်နှင့်ကြုံနေသည်ဖြင့်လန့်ထားသောခြေလန့်ကိုပြန်၍ရုပ်သိမ်းပြီးရှောင်ပေးလိုက်ရသည်မိမပြိုဤအသားမှာဝင်း၍ဥနေသည်ဆံရွယ်များကိုရှစ်တလင်းမြင်လိုလှပသောနဖူးပြင်ဤညာဘက်အစွန်တွင်ဝဲချထားသည်ဇင်ရောတောင်လို white queen စိတ်ဖန်သောမြခုများအောက်မှမျက်တုံများကြားတွင်မောင်မင်းရောင်ဆွဲတကယ်သူသောရှီလျာကော့တွေသောမျက်လုံးရွယ်ကြီးများကလည်းဝင်းဆက်ညှို့ရီကတဖိတ်ဖိတ်ရှင်းလင်းနေကြသည်နှုတ်ခမ်းဆုံးမှပြည်ပြည်နီရဲကမတိမတာဆုဒဟံကြားထဲမှာပြုံးတော်မလို့ရဲတော်မလို့ဖြစ်နေလေရာ
ပန်းကြပရုံငုံဖုလို့ကြည့်၍လှပနေသည်ဝင်းဆက်ဤသွေးသောဘမမဘော်တွင်ပန်းနူသွေးစုံနေသည့်ဖြင့်နူးညံ့ပါလွာသောဇာကဝါပွင့်ဖက်ဘော်တွင်နင်းစီကြီးပက်ဖြန်းထားသည့်နှင့်တူနေ၏ပန်းလွာဘော်တွင်ပွင့်ဖက်ကြောကလေးတွေပေါ်သလိုဘယ်နှဲ့သွေနှဲ့ကြောရှင်းသောလေတိုင်တွင်အကျော်စင်းလေးတွေပေါ်နေကြသည်တပြည်သည့်မယောင်စပက်ကလင်းနိုင်လွန်လက်ပြကိုဝတ်ထား၍နူးညံ့ဤဆက်သောပကုံးသားများမှာ ပေါ်လုံးခန္ဓာသလိုဝင်းနေပေသည်နိုင်လုံးအင်ဂျီထဲမှာအီဖိုးအီဖိုးသောရေမှုမှုသည့်၎င်းသွေလေးရသောခါနုံနေသည့်၎င်းနီးညိုရောင်ကြောကြဲလုံးကြီးအောက်မှာအီးဆက်ကားဆွင်သောတင်နှင့်လုံချောဖြောင်းဆင်းသောပေါင်တံများသည့်၎င်းကောက်ကြောင်းထင်ရှားစွာရေးပြထားသောကြကြီးကားတကားလိုလှပနေပေသည်ခုံမြဖန်းနှံဤကိုစိတာသည့်ဖြင့်ခြေဖမိုးများခြေချင်းဝင်မှရေပြေလျှော့ဆင်လာပုံမှာကနုတ်ပန်းနှင့်တခက်နှင့်တူပေသည် ခြေထဲများနေရဲအောင်ညင်ညာစွာဆုတ်ထားလေသည်ရဲဝင်ဝင်ကြသောအလှနှင့်လက်လျောပြပြအောင်ဆင်ရင်ထားသောဆင်ရင်ပေသည်မိမပြိုသည့်ပလက်ဖောင်းပေါ်သို့ဆင်းလိုက်သည်ကိုရာရင်ဝင်းနှံ့များမှု့ကြိုင်နေသည်မိမပြိုဆင်းသွားတော့မှကိုသက်စီကတွဲပေါ်သို့လန့်တက်လိုက်သည်လန့်တက်ပြီးနောက်မိမကိုသက်စီသည်မိမပြိုကိုနောက်ပြန်လက်ကြည့်လိုက်မိသည်မိမပြိုကလည်းလက်ကဲ့အိနီကလေးကိုလက်မောင်းတွင်ချိတ်ထားလျက်ကလေတိုင်ကလ
ုံချင်းဆုံမိသည့်တခဏတွင်မိမိယောသည်နေရသောနှုတ်ခမ်းဆောင်ကိုဆု၍ပြုံးဟန်ပြုတ်လိုက်ပြီးမှလူအုပ်ထဲသို့တိုးဝေကာတစုံတစ်ယောက်ကိုရှာဟန်ဖြင့်လှမ်းမြော်ကြည့်နေလေသည်ကိုသက်စီသည်အထူးထဲသို့လျှောက်လာခဲ့သည်ကိုသက်စီ၏မိခင်တော်ချစ်ချစ်မှပြတင်းမောင်နှားကခုံတခုံတွင်ထိုင်နေရကကိုသက်စီကိုမြင်၍ထလိုက်စဉ်ကိုသက်စီသည်မိခင်တော်ချစ်ချစ်ရှိရာထိုင်ကုန်သို့ခတ်တုတ်တုတ်လျှောက်လာခဲ့လေ၏မိမိရဲ့လက်တဲ့ကျင်းနဲ့ရတယ်နော်တော်ချစ်ချစ်ကသားကိုဆေးဆေးကြည့်ပြီးမိလိုက်သည်ရပါတယ်မိမိရဲ့ရလို့လာကြုံဖြစ်တာပေါ့မိမိကောနေကောင်းနေကောဖီဖီကောအလုတ်သိမ့်များနေသလားယထာရဲ့ပြင်မမစကားပြောနေသောမိမတန်တဆန်ကိုကြားရသဖြင့်ကိုတက်စီကစကားပြောရင်းနှားဆွန့်ထားလိုက်သည်အတန်သာပုံကိုထောက်လင်းဆော့ဆော့ကဆင်းသွားသောမိမပြိုကြီးအတန်ဖြစ်ရမည်ဟုတွတ်ထားလိုက်သည်ကောင်းပါတယ်ခင်မငါလက်စိတ်ထဲကစော်ဒီကလုံးဘူးပေးစမ်းခီးမတော်တာဂျာလူလားမသိပါဘူးမူးနောင်နောင်နဲ့ဆော့ဆော့ကတကားဝါပင်တွေ့ခဲ့တော့မိမိယောသည်တွေ့တဲ့သူပြန်၍တက်လာသည်မမကြီးအိမ်ကလာကြိုးတဲ့လူနဲ့တွေ့ပြီလားကြီးကြီးတော့တွေ့ပြီကွဟောတာကြီးကြီးသားပဲမန္တလေးကောလိပ်မှာကတိကလုံနေတယ်မောင်သက်ဆွေတဲ့မမဆိုသူမိမိယောကမောင်သက်ဆွေကိုမျက်လုံးရဲ့ကြီးများဖြင့်တစ်ချက်မြန်လှမ်းကြည့်ပြီးသူ့ဟန်အတိုင်းနှုတ်ခမ်းများဆု၍ပြုံးရင်းခေါင်းငိတ်တိမှပြုလိုက်ကနွမ်းနဲ့ဟန်ဖြင့်မတွေ့သေးပါဘူးကြီးကြီးရဲ့တန်ကျိုးမှရရလားမသိပါဘူးဒီတော့မှကိုသက်ဆွေသည်မောင်မောင်လန်းနဲ့ရုပ်ချင်းဆင်သလိုလိုရှိတယ်ကိုတတိထားလိုက်မိ၏။အော်မမကိုရန်ကုန်မှာလုံးကတခါနာကတွေ့ဘူးတဲ့အကိုကြီးလာကြပါတယ်။ယထာဆိုင်မှာကျွန်တော်နဲ့ကွဲသွားကြတာပါ။ကျွန်တော်ရှာပေးပါမယ်။ကိုသက်ဆွေကမမကိုပြောလိုက်ပြီးထားလိုက်သည်။ဒီတော့မှမမကကိုသက်ဆွေကိုဆေးဆေးကြည့်၍ပြောလိုက်ပြီးကျေးဇူးပါပဲမောင်သက်ဆွေရဲ့လှုပ်ဆက်မအောင်မမတော့မောနေပြီ။မောင်သက်ဆွေကတော့မမတိတ်မမတ်မိတော့ဘူး။ဒါပေမဲ့ကြီးကြီးကတလန်လုံးသူသားအကြောင်းပြောလာလို့တော့သိနေပါပြီ။မမကတော့ချစ်ချစ်ပဲသူလန့်ကြည့်ပြီးပြောလိုက်သည်သူအမောင်သက်ဆွေဦးရင်းရင်းနှီးခေါ်လိုက်သည်ကိုကိုသက်ဆွေသတိထားလိုက်မိသည်ကိုသက်ဆွေကပြုံး၍အပြင်ထွက်မိပြုတွင်ဘလက်ဖောင်းလူအုပ်ကြဲထဲမှယထာသည်သို့လျှောက်လာနေသောမောင်မောင်လက်ကိုလှမ်းမြင်လိုက်သည်ဟောဟောဟိုမဟိုမကိုသက်ဆွေကလှမ်းပြုတ်လိုက်သည်ဖြင့်မမသည်မောင်မောင်လက်တွဲပေါ်တက်လာသည်ထိမဆောင်တော့ဘဲအောက်သို့ဆင်းသွားပြီးနှုတ်ဆက်နေသည်မမကြီးသွားဟန်လာဟန်မှာခူမကလေးလူပေါ်ပတ်ဖြက်လက်လှပပေးသည်ကိုသက်ဆွေသည်မောင်မောင်လက်နှင့်စကားပြောနေသောမမကိုလှမ်းမြော်ကြည့်ပြီးမှတော်ချစ်ချစ်ပဲတို့လှည့်လိုက်သည်တော်ချစ်ချစ်ကလည်းမမတို့မောင်နှမပဲတို့လှည့်ကြည်ရာမှသူ့ပဲလှည့်လိုက်ပြီးဖြက်ဖြက်လက်လက်နဲ့ချစ်စရာလေးကွအသားကလေးတွေများနှုတ်နေတာပဲရန်ကုန်တို့ကမင်းကြီးကိုယ်တိုင်ဘူတာလိုက်ပို့ပြီးမိမိနဲ့ထည့်လိုက်တာမိမိလည်းသူ့ပါတော့အပြင်းပြေတာပေါ့ကွမင်းကိုလွမ်းတော့မင်းအကြောင်းကိုတလန်လုံးသူ့ပဲပြောလာရတာပဲမင်းကနေကောင်းရလားအသားတော့နည်းနည်းညိုသွားတယ်ညိုမှာပေါ့လေမန္တလေးကတိတ်ပူတာကဲမိမိအိမ်ရောက်တော့မှအေးစီစီစကားပြောကြတာပေါ့မိမိလည်းပင်မလာရောမယ်ကိုသက်စီကလုံးသမားကိုခေါ်၍ပစ္စည်းများကိုအချခိုင်းနိုင်သည်မမသည်ယထာဘောသူပြန်တက်လာကတွေ့ပြီကြီးကြီးရေမမောင်လည်းဟိုဘက်တွဲမှမြင်လိုက်တယ်ထင်လို့သွားချာနေတဲ့ကြီးကြီးတို့လည်းမစင်ကြသေးဘူးလားအိမ်ရောက်မှသားနဲ့အေးစီစကားပြောကြရပေါ့ကြီးကြီးကသားနဲ့တွေ့တော့လမ်းလုံးကသားအကြောင်းပြောပြီးအလွမ်းဖြေခဲ့ရအခုတော့အလွမ်းပြေရောပေါ့မမကပုံမုံကလေးပြုံးရင်ပြောလိုက်သည်ကြီးကြီးကတော့သားနဲ့တွေ့ရလို့အလွမ်းပြေသွားပါပြီမမကတော့ခုမှအတိုးချပြီးလွမ်းပြီးတော့
โอ้มัมมาคนนี้ตากลิเดียวสิเดตาเยทีตะคาเวตาเนี่ยคว่บุโลเทมาเยมัมมาก็เลยตะลั้นลงตุตาจองเปียวมิมี่ก็เลยมิ้นจองเปียวยังสกาเลส่งจาละเดจิจิก็มัมมาก็เปียวพี่กูเตสีเป็ดกูบาแห่เปียวไลอีဟုတ်တယ်မောင်သက်ဆွေជីជីကမောင်သက်ဆွေကြောင့်ပြောမမကတူတူကြောင့်ပြောနေစကားလက်ဆုံးကြလာလိုက်ကြတာတလန်းလုံးပဲမမကပါကိုသက်ဆွေကိုပြုံးရင်ပြောလိုက်သည်မမကြီးပြုံးမှာနှစ်လုံးဝယ်ကောင်းတော့ပြုံးပေသည်ကဲပစ္စည်းတွေကားပေါ်ရောက်ကုန်ပြီတွားကြအောင်စို့မမလက်က platform ပေါ်မှာရိုက်ပြီးခေါ်လိုက်တဲ့ဖြင့်မမကမမလက်နဲ့ဒေါ်ချစ်ချစ်ကိုမိတ်ဆက်ပေးပြီးနောက်ကိုသက်ဆွေတို့သားမီကိုနှုတ်ဆက်၍ထွက်သွားသည်မမကြီးလမ်းလျှောက်ပေါ်မှာတောင်းတင်းဆိုပြီးတော့ခန္ဓာကိုယ်နဲ့လိုက်အောင်ပေါ်ပါဖြတ်လက်ပြီးရင်ဝင်းနန်ဒီတင်းတင်းပြန့်၍ကြံရိပ်ခဲ့သည်မင်းကြီးကတော့ချစ်စရာကလေးဒေါ်ချစ်ချစ်ကပြောလိုက်သည်ဒီစကားလုံးများမှာကိုသက်ဆွေပြောခြင်းသောစကားလုံးဖြစ်ပါ၏ကိုသက်ဆွေသည်ဆိုပြေလက်ပါသောမမကိုမျက်စိတဆုံးကြည့်ကာကြံရိပ်ခဲ့သည်မမလက်နှင့်အတူမမပြောက်ွက်သွားတော့မှကဲမင်းမီးတို့လည်းသွားကြစို့မင်းကားကောပြင်ဘက်မှာလာဟဲ့ခင်မေးလာဘာငိနေရလဲဒေါ်ချစ်ချစ်ကအိမ်မော်ကလေးမင်းကလေးကိုလှမ်း၍ခေါ်လိုက်သည်ကိုသက်ဆွေကဒေါ်ချစ်ချစ်ကိုတွေ့ခေါ်ပြီးအောက်သို့ဆင်းလာခဲ့သည်အိမ်မော်အိမ်ပေါ်မကလေးကဒေါ်ချစ်ချစ်ဤလက်ကဲ့အိတ်မိအောင်စသည်တို့ကိုပိုက်၍နောက်မှဆင်းလိုက်လာသည်ကိုသက်စီတို့သားမိပလက်ဖောင်းပေါ်သို့ရောက်သည်နှင့်ပလက်ဖောင်းပေါ်မှလူအုပ်ကြီးမှရုပ်ရုပ်တည်းတည်းဖြစ်ကထိတ်လန့်စွာဖြင့်မိထက်နောက်တွဲများဘက်သို့ပြေးလွှတ်နေသည်ကိုမြင်လိုက်ရသည်ကပ်ပိုနှင့်ယုံမိုင်းတို့လည်းပြာကြီးပြာရာဖြင့်မိထက်နောက်တွဲများဘက်သို့ပြေးလွှတ်နေသည်ကိုမြင်လိုက်ရသည်တခုခုတော့ဖြစ်သည်ဟုထင်ရပေသည်ခဏကြာမှလူချို့ပြန်လာကြကျွတ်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 မျက်နှာတခုလုံးရကြမရှိတော့ဘူးသူ့ဘာသာသူလှည့်ချတယ်ပြောတာပဲခီးတယ်များမှာကို့ထင်မြင်ချက်ကိုတယောက်တစ်ပေါက်ပြောလာကြသည်လူအချင်းနဲ့တူညှက်ပါလာသောမမွန်လန့်နဲ့မမတို့ကိုလည်းမြင်ရလေသည်သူတို့နှစ်ယောက်မှလည်းတစုံတရာကိုစိုးရိမ်နေပုံရလေသည်လူအချင်းပြူစင်လာတဲ့ပြင်သူတို့သည်ကိုသက်ဆိုလို့ရှိရာတွဲပြေးနားတွင်လာ၍ရက်လိုက်ကြသည်ကိုသက်ဆင်းနေမမွန်လန့်သည်တို့ချစ်ချစ်မမနဲ့ခင်မေတို့ကိုတွဲပေါ်သို့ပြန်တက်စီကလူအချင်းပြူစင်သည့်ဘက်ကိုလိုက်သွားကြလေသည်မိထနောက်တွဲများဘက်တွင်မိထလို့သမတအူမှာနောက်ဆုတ်လာသောခေါင်းတွဲကကြိတ်သွားသည်ဖြင့်သွေးတံအလိမ့်လိမ့်ဖြင့်လဲကျနေသည်လူအကြီးကတန်လန်းပြီးလောင်းနာတွင်ဝိုင်းအောင်နေကြလျက်ရှိပြီးတယောက်တော်ပေါ်ပြောဆိုလျက်ရှိ၏အချို့အရဲမှုရေလဲကျသွားသည်ဟုဆိုသည်အချို့ကမူတက်တည်သည်ဟုပြောကြသည်ဘယ်သတင်းကိုအမှန်ဟုတော့ရေရာမသိကြပေကိုသက်စင်းနှင့်မမွန်လက်တို့ပြန်မလာမီတော်ချစ်ချစ်နှင့်မမတို့မှာသတင်းကိုကြားပြီးပြည်ဟီဟာမြင်လို့မကောင်းပါဘူးမမရာပေါင်းနေမျက်နှာကိုနှစ်ဖက်ကြိတ်သွားတာမမောလက်မှာပြန်ပြောရင်မျက်နှာကိုရှုပ်မဲ့ထားလေသည်ကိုသက်စီကမှုဘာမှပြန်မပြောပေနုပြိုခမ်းကြတော့သူ့မျက်နှာမသားမရပင်ဖြစ်နေလေသည်ជីကြီးရဲ့ကျွန်တော်ဖြင့်တွားကြည့်မိပြီးမှစိတ်မကောင်းဖြစ်နေတယ်မိမကယောက်ျားကိုအတင်းဖက်ဖက်ပြီးငိုလို့ကလေးတွေကတော့ဘာမှမသိချာဘူးလူတွေជីကြီးပြီးငိုနေတယ်ခမရမှာလင်းလောက်စားပေါ်မှာမိကိုနေရတော့ဘလောက်ဒုက္ခရောက်ချာရမလဲမသိဘူးမမောလက်ကစိတ်မကောင်းဖြစ်ဟန်ဖြင့်ပြောပြနေသည်မမသည်နေရနေသောနောက်ခန်းဆောင်ကိုဟကမျက်လုံးကလေးကလေးဖြင့်နားထောင်နေ၏။နေရသောနောက်ခန်းများကြားမှညီညာဖြူဖွေးသောသွားများကိုမြင်ရပေသည်။မိမလုပ်တဲ့လူကိုသနာပါれမမွန်လိုက်ရ။မမကတက်ပြင်းကိုရှာ၍စိတ်မကောင်းဟန်ဖြင့်ဆိုလိုက်သည်။ကိုသက်စီသည်မမကိုတစ်ချက်မှလှမ်းကြည့်လိုက်ပြီးတွဲအော့သို့ဆင်းသွားလေ၏။မိမိခဏတော့ကျွန်တော်ခုချက်ချင်းပြန်လာခဲ့မယ်။ကိုသက်စီသည်တွဲနောက်ပိုင်းသို့လူအုပ်တွေထဲလူအုပ်တွေကြားထဲမှတိုးရေထွက်သွားလေသည်။ခဏကြာ၍ကိုသက်စီပြန်လာသောအခါမမွန်လက်မှာမန္တလေးကျောင်းကိုပြောပြနေသည်ကဲမိမိတွားကြစို့ကိုသက်စီကခေါ်လိုက်တဲ့ပြင်ဒေါ်ချစ်ချစ်မမွန်လက်နဲ့မမရောအိမ်ပေါ်ကလေးပါဆင်းလာကြသည်ရှေ့မှာကိုသက်စီနဲ့ဒေါ်ချစ်ချစ်ကရှောက်လာပြီးနောက်မှာမမွန်လက်နဲ့မမလိုက်လာကြသည်ဘူတာကိဝါနာရောက်တွင်မိထားလို့တော့မှခေါင်းဆောင်တို့အပြေးလိုက်လာကဒီမှာခင်ဗျာတည်သွားတဲ့ကျွန်တော်တို့တမကဝင်လို့တော့မှအတွက်ငွေနေရာထည့်တဲ့အတွက်ကျေးဇူးတင်ပါတယ်နာမည်ကလေးတစ်စိတ်လောက်တည်ပြရစီပြီးတော့ဒီငွေကိုဘယ်လိုသုံးပြုစေချင်လဲဆိုတာအမိန့်ရှိပါခင်ဗျာကိုသက်စီကမိထားလို့တော့မှတမကခေါင်းဆောင်ကိုလှည့်ကြည့်ပြီးပြောလိုက်ကခိစ္စမရှိပါဘူးအမည်မဖော်လို့သူတူလိုပဲထည့်လိုက်ပါကြံရစ်တဲ့မိမနဲ့ကလေးကိုထောက်ပံ့ခြင်းလဲထောက်ပံ့ပါဗျာဟေ့ကိုသက်စီလက်ဆက်တက်တော့ခင်ဗျာငွေသွားထည့်တာကိုအေးဗျာကျွန်တော်လဲရုံးကနေပြီးထည့်ခိုင်းလိုက်ရတယ်ကောင်းတယ်ကောင်းတယ်ကဲကြည်ကြည်ကျွန်တော်တို့ကိုခွင့်ပြုပါဦးမမလန်းနဲ့မမသည်ဘူဒာယုံရှေ့သူသူတို့ကားဝင်လာသည့်အချိန်ရက်ဆောင်နေကြသည်ကိုသက်ဆွေတို့ကမှထွက်ခွာသွားလေသည်နှစ်ပိုင်းပြတ်သွားတယ်လို့ပြောတာပဲကျုပ်တို့သဘောကျတယ်ဘာမှဝေဒနာမှဘာဝေဒနာမှခံမနေရတော့ဘူးတည်ရင်တော့ဒီလိုတည်တာကမှခက်ကောင်းကောင်းရှိသေးသူတို့နာကဖြတ်တန်းသွားကြသူများကထင်မြင်ချက်တွေမျိုးမျိုးပေးသွားကြလေသည်မော်တော်ကဆင်ဝင်ရှိရောက်လာတဲ့ပြင်မမွန်လက်နဲ့မမသည်ကားပေါ်သို့
တက်ထိုင်ကြရကြ၏မမသည်ကားပေါ်တွင်စကားတလုံးမှမပြောဘဲမျက်နှာမသာမယားဖြစ်လာလေသည်ဟင်မမဘာဖြစ်လို့လဲနေမကောင်းဘူးလားမမလည်းကမမကိုကြည့်ပြီးမိလိုက်၏ကောင်းပါတယ်ကွယ်ခုတင်ကကိစ္စကြရတာမမရင်နဲ့ကတုံရင်ကြီးဖြစ်နေတယ်မမစိတ်ထဲမှာတမျိုးကြီးပဲသွားတော့လာတော့ဒါမျိုးတွေ့ရတာနမိတ်မကောင်းဘူးအိုးမမကလည်းအိဗယ်မရှိကြဘူးတွေ့နေကဲပါအဲ့ဒီကိစ္စအသာထားပြီးကျွန်တော်ကိစ္စကိုသာဒါနဲ့မောင်သက်ဆွေနဲ့မင်းနဲ့တိတာတော်တော်ကြပြီလားမမကစကားမဆုံးခင်ဖြတ်ပြေးမိလိုက်ดิကြာပါပြီကျောက်မှာကလေးကတွေ့ဘူးတာပဲကျွန်တော်တို့ထဲတော့နည်းနည်းဂျူနီယာကြတယ်ထင်တယ်ခုခင်တီတီနဲ့မမသိပါတယ်ကဲစိုးစမ်းမအောင်မင်းကိစ္စမင်းကစားတဆောင်ပေးတစ်ဖွဲ့ရေးလိုက်လို့ငါလိုက်တာလာရတယ်ဘာမှတော့မသိဘူးကိုကိုတော်လိုက်လာမလို့မအားတာနဲ့နေရစ်ခဲ့တာကျွန်တော်ကိစ္စကတော့မမပဲဖြည့်ရှင်းပေးနိုင်မယ်ထင်လို့ခေါ်ရတာပဲပြောစမ်းမအောင်မင်းကိစ္စကိုမမောင်လည်းကချွန်းချံတင်းစီကိုချွန်းချံကသူနဲ့ခင်ကြီးတို့ကိစ္စကိုစက်ကြောင်းပြန်လေ၏အင်းရောက်လေမမောင်လည်းမှာထမင်းမစားတော့ပဲအစည်းအဝေးတို့ထွက်သွားလေ၏တဲ့ဒီကခန်းဆက်နဲ့ပေါ့နော်မမသည်ရေကြီးတုတ်ပြနိုင်လာတော့သူ့မောင်ကိုလှမ်းမြော်ကြည့်ရင်းအိမ်ထဲသို့ဝင်ခဲ့သည်မမောင်လည်းတို့မန္တလေးပြောင်းလာမှတစ်ခေါက်မှမရောက်ဘူးသေးတဲ့ဖြင့်အိမ်အစဉ်ပြေနေထားကိုကဲခတ်နေမိသည်အစိုးရကတင်ထားသောတိုက်ဖြစ်သည်ဖြင့်တိုက်မှာခက်ဆန်၍ကြကြဝန်းရှိသည်အကံပြတင်းပေါင်များမှာမှန်တရာတက်ထားသောပြတင်းပေါင်ကြီးများဖြစ်၍လင်းနေပေသည်ခင်ကြီးမှာအကံကြီးဆိုပါတစ်ခုပေါ်တွင်ထိုင်ရင်းအလက်မူမူကိုစာတင်ပေးနေသည်မူမူသည်စာတင်ရင်းရမက်ကျဲသည်ကိုဆွဲဖြုံနေသည်ခင်ကြီးကကျဲသည်ကိုမကင်မှုပြောသည်အခိုက်ကလေးတွင်သာညင်ညင်နေတော်လဲခဏကြာလင်ကျဲသည်ကိုဆွဲဖြုံနေသည်ခင်ကြီးသည်မမွန်လက်ကိုဆိတ်ဆိုးနေလုံးဖြစ်သည်ဖြင့်သာမမလေလာမိကိစ္စကိုဘာမှမဆိုင်သူစဘာရည်ပိတ်ပြုတ်လက်ချင်းဖြစ်၏အကယ်ကမူမမွန်လက်ကိုဆိတ်ဆိုး၍မမကိုအတွေ့မခံမဲ့နေလင်သူ့ဘက်ကရမ်းရကြမိကိုဆိုးရင်မိပြန်သည်ထို့ကြောင့်ဘူတော်သွားကြုံတော့ကမလိုက်ဖဲမိမိတို့အိမ်သွားပြီးရှောင်နေခဲ့တော့လဲမမွန်လက်တို့ပြန်လာမိကလေးတွင်အိမ်တို့ပြန်လာကစောင့်နေခြင်းဖြစ်နေလေသည်မမကိုစာတင်ပေးနေတဲ့ဖြင့်လဲမမွန်လက်တို့စီလာတော့မော်တော်ကားတန်ကိုမကြားမိုက်လာပေအင်းရှိကမ်းမှခြေဆံကိုကြားယူထက်ကြည့်လိုက်တော့မှဧကန်နဲ့တွင်ရပ်နေသောမမကိုမြင်ရသည်ဟင်မမရီတော်မသိလိုက်ဘူးခင်ကြီးကမမစီတို့သွားကမမကြီးခါကိုတိမ်ကြုံဖက်လိုက်သည်ခုလေးတင်မဲ့ကြီးမမွန်လက်တော့အစည်းဝေးရှိလို့ကောက်ဘော်ကတော့မစင်းတော့ဘူးပြန်ထွက်သွားလေရဲ့ကလေးတွေကရှိပါတယ်မမိုးကြီးကြည်ကြည်လာတဲ့ဟိချူချူကိုလည်းခေါ်လိုက်ခင်ကြီးကလှမ်းပြီးပြောလိုက်သည်သူ့မျက်လုံးများကမူသူတို့ကိစ္စကိုမမအသိပြီလေပြီလားဟုအကဲခတ်လျက်ရှိသည်ဟေးမမိုးလားဟေးကြည်စမ်းထွက်လာလိုက်တာလာစမ်းလာစမ်းကြည်ကြည်စီလာစမ်းမမကလက်ဝဲရည်အနီကိုဆိုပါပေါ်ပြစ်ချလိုက်ပြီးမမို့ကိုဖက်ရန်နှမ်းရှုံနေ၏ခင်ကြီးမှာမမကြီးပစ္စည်းများကိုစီကံများအား200ချထားခိုင်းနေပေသည်ပြီးမှမမကတော့တိတ်ပြီးတိတ်နုပြီးတိတ်လာနေတာပဲနော်မမလားသိပါဘူးကွယ်လူတိုင်းကဒီလိုပြောကြတာပဲကုသိုလ်လိုပဲအောင်းမရမှာပေါ့မမို့ကတူတူထင်နေတယ်နော်ငယ်တာပေါ့မမရဲ့မမတို့ကတလာတော့ကမမို့က6လသားရှိသေးတယ်တူတူကနှစ်ခါလည်ပြီးပြီလေโอ้ဟုတ်တာပဲအငယ်ဆုံးကလေးကောအိပ်ပျော်နေတယ်မမသူလေးကတိတ်ဆိုးတယ်သူလိုတာမရရင်လဲစိတ်ကောက်ရတာနဲ့ခဏကြာလင်းလေမော်ကြီးပလင်းနဲ့ဖန်ခွက်ကိုအိမ်ပေါ်မှာကလေးကငွေလက်မန်းဖြင့်လာချလိသည်ဘယ်နဲ့လဲရီတို့ကိစ္စမမကြားပြီပါပြီကွယ်မမကလေမော်ကြီးဖန်ခွက်ကိုကောက်၍နှုတ်ခမ်းတွင်တိလဲရင်ပြောလိုက်သည်ခင်းကြီးသည်ဘာပြန်ပြောရမှန်းမသိပဲငြိမ်နေသည်မမကသူ့အားအပေးဖြောင်းပြလိမ့်မည်ဟုမျှော်လင့်နေမိသည်တို့ရတွင်မမထမ်းမှာဘာမှထွက်မလာပေအင်းမမအနေနဲ့တော့သူ့ဘက်ကရှင်းနေလိုက်ချင်မှုကြီးသူ့ဘက်ကရှင်းနေမလိုက်လို့သူ့ကိုခွင့်လွှတ်ဖို့ပြောရင်လည်းမမမတရားဘူးမမကတော့ဒီကြောင်းကြားရတာနည်းနည်းမှစိတ်မကောင်းဘူးမမကလေးတွက်စာပြောရင်တပြင်းချလိုက်ဤဖာလျာညွန့်ကော်တော့မျက်တောင်အောင်မှာမမဤမျိုးလုံးရွယ်များမှာမှိုင်းနေကြဤမမဒီခင်ကြီးနားတို့တိုးရှိထိုင်လိုက်ပြီးခင်ကြီးလက်များကိုစုပ်နေနေသည်ခင်ကြီးကမူခေါင်းကိုသာငုံနေသည်ကြီးကတော့ကလေးတွေတဲ့စေမကောင်းတာပဲမမရဲ့ခဏကြာတော့ခင်ကြီးကငိုတံပါဖြင့်ပြောလိုက်သည်မျက်ရည်များသည်ပပင်မော်တို့ဆေးကြလာ၏အေးွယ်ဖြစ်ပြီးမှတော့နောင်ဒီလိုမဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတာပဲနီလန့်ရှာရတော့မှာပေါ့ငိုနေုံစိတ်ဆိုးနေုံနဲ့လဲပြီးတာမှမဟုတ်ပဲကြီးကလည်းပြီးပြီးသားပြီးပါစေလို့တော့ထားတာပါပဲဒါပေမဲ့ကြီးကိုသူမချစ်ဘူးထောင်းကလေးတွေအတွက်တော့ထည့်ပြီးစဉ်းစားဖို့ကောင်းတယ်မမမရဲ့ဒီကလည်းဒါပဲတွေးပြီးဒေါသထွက်တာပါပဲတကယ်ဆိုတော့ကွဲကြဖို့ဆိုတာဟာမဖြစ်နိုင်ပါဘူးသူနဲ့ကြီးနှစ်ယောက်အနေနဲ့ပြက်ပြက်ဆဲဆဲနေနိုင်တဲ့ထောက်အုံးကလေးတွေအတွက်ခင်ကြီးကရှေ့ဆက်မပြောနိုင်ပဲရှိုက်နေ၏
ကဲပါကွယ်ကွယ်ဆွေစကားကိုတော့ပြောမနေပါနဲ့ရေပါလို့ကျင်တယ်လေမမကိုသာပြောသားမှာမမကခင်ကြီးကိုကွိနာတက်စာကြည့်ရင်မေးလိုက်သည်ရေလဲ၆ပြေကင်သေးတဲ့နေမဟုတ်ပါဘူးမမရဲ့ဝန်ခံပါတယ်ရေဟာအိမ်မှာနှွဲဆိုးဆိုးတတ်တယ်အိမ်မှုကိစ္စကိုနားမလည်ဘူးရေမှာအိမ်တော်ရှင်မတယောက်နေနဲ့ရေချင်းမပြည့်စုံဘူးယောက်ျားရဲ့လိုက်မတိတတ်ဘူးရေမှာသူ့ကိုချစ်တယ်ဆိုတဲ့ရေချင်းတစ်ခုပဲရှိတယ်သူ့ကိုယုံနဲ့အားကိုးတယ်ရေစိတ်ထဲမှာသူဟာဒီတယောက်ကလွဲလို့ဘယ်မိမကိုမှချစ်လိမ့်မယ်လို့မထင်ခဲ့ဘူးခုသူနဲ့အိမ်အောင်ကြလို့ကလေးသုံးအောင်အောင်ရပြီဒီလိုကိစ္စမျိုးနဲ့ပတ်သက်လို့သူ့ဘော်မှာတခါမှတန်ကြားမဖြစ်မိခဲ့ဘူးခုတော့ခင်ကြီးဒီဆက်ရမပြောနိုင်မဲ့ရှိုက်နေပြန်ကြီးသူ့အမစီကပေးတဲ့စာကိုတွေ့တော့မှတိတော့တာပဲလက်ဆက်တတ်တော့ချင်းချင်းပြီးတွေ့နေကြတာမမရဲ့အိမ်မှာကလေးတွေစားတင်နေရတာကအထွက်ခိုင်းပြီးတော့တလောက်ကိုသုံးညာပေးထားတယ်ကြီးကလက်ကပြစ်မရလို့မေးတော့ကော့ဖ်ကလပ်ကိုပေးရလို့ဆိုရှယ်ကလပ်ကိုပေးရလို့ဘာညာပြောတယ်ရီကိုကလည်းအလိုပါစာတွေ့တော့ရီကစာမပြပဲမေးတယ်အဲ့ဒါလဲရီကိုလိမ့်နေနောက်ဆုံးရီကစာထုတ်ပြတော့မှဝန်ခံတော့တယ်သူ့ဟာမနဲ့ဒီလိုသာမပြမဆက်လုပ်နေကြအောင်မယ်ဆိုရင်တော့ရီနဲ့သူအတူနေဖို့ခက်တယ်မမအိုးဟုတ်ပါတယ်ဒီလိုဘယ်နေလို့ဖြစ်မလဲမမနားလဲပါတယ်မမကခင်ကြီးဤလက်ဖြားများကိုညှစ်၍စိတ်အားထက်သန်စွာပြောလိုက်၏မမပဲစဉ်းစားကြည့်လေသူကတော့သူ့ဟာမနဲ့ क्वे ရမှာပြောလို့အကြည့်ဆိုင်နေကြတာကြီးမှာတော့မျက်ဤနဲ့မျက်ခွဲ့ခုတော့သူလည်းနောင်တရဟန်တူပါပြီရဲ့မမရှေ့မလို့ပါမမရဲ့ဟိုးဒီလိုတော့မဟုတ်ပါဘူးထင်ပါတယ်ကြီးရဲ့ကို့မောင်မလို့ကိုပြောနေရမဟုတ်ပါဘူးမမကဲခတ်လို့ရသလောက်တော့တကယ်နောင်တရပုံမှာပဲသူမနဲ့အကြောင်းကြီးကိုခွင့်လွန်ဖို့မမကဖြောင်းပြပေးဖို့အကြောင်းမမကိုတဖွားဖွားပြောလာပါတယ်မမသိသလောက်တော့သူဟာကလေးတွေတည်းလည်းတွေးပြီးစိတ်မကောင်းဘူးနောက်တစ်ခုကကြီးကိုလည်းသူချစ်တယ်ကြီးကသူဘယ်လောက်ချစ်တယ်ဆိုတော့မမလည်းကောင်းကောင်းသိပါတယ်ကွယ်မမရေကျွန်တော်အတွက်ရီတိတ်စိတ်ထိခိုက်နေပြီကျွန်တော်ရီစိတ်ထိခိုက်အောင်လုပ်မိပြီရီခွင့်လွန်အောင်ကျွန်တော်ဘယ်လိုလုပ်ရပါမလဲနဲ့တဖော့ဖော့ပဲခင်ကြီးတီသူ့ရောက်မှဤစကားများကိုနားထောင်ရင်းငေးဆိုင်နေလေသည်သူ့မျက်လုံးများတွင်မျက်ဤစားများမှာ၆တွေ့စာပြုတ်လာပြီဖြစ်၏ရီလည်းသူ့ကိုတနာတော့တနာပါတယ်ခုကိစ္စဟာသူ့ပြစ်ဆိုတာသူသဘောပေါက်ရင်တော့သူလည်းစိတ်ကောင်းနိုင်မှာမဟုတ်ပါဘူးဒါပေမဲ့သူ့ဟာမနဲ့ဒီတိုင်းသာဆက်နေရီပက်နဲ့လောက်ရမလဲဒီတိုင်းနေသွားကြရင်ရီလေးဆိတ်ဆင်းရဲသူလေးဆိတ်ဆင်းရဲအိုးမကောင်းပါဘူးမမရဲ့ခင်ကြီးမမျက်လုံးမမျက်ရည်တွေစီးကြလာပြန်ဤသူ့ဟာမကရီထဲလာတယ်ငယ်တယ်ကောလိပ်ကျောင်းထွဲပညာတတ်မမရဲ့ဒီတော့ရီထဲခင်မိတယ်ရီမှသူမက်လောက်အောင်ရုပ်လည်းမရှိတော့ဘူးဒီလင်ကိုပြုစုရကလေးတွေမွေးရတာနဲ့ပဲအရွယ်လဲကြပြီဒီတော့သူ့အနေနဲ့ရီထဲငယ်လဲငယ်ချောလဲချောတဲ့သူ့ဟာမကိုဆွဲသူဆဲမှာပဲမမမမဖြောင်းပြပြီးမဲ့ရီတော့တိတ်မထင်ဘူးကို့မောင်ကြောင့်တည်နေတော့မမပြောချင်တာတခုတော့ရှိတယ်အဲ့ဒါကိုရီကမမကစကားမဆဲပဲခင်ရီကိုကဲခတ်တယ်လို့လမ်းကြည့်နေသည်ပြောပါမမကောင်းမယ်ထင်တာဆိုတာဒါပြောပါရီနားထောင်ပါမယ်မမောင်လက်မှာပြောလွယ်မေးလွယ်ပြောလွယ်တယ်ကျင့်ရှိတယ်ဆိုတာမမသိတယ်အမလုံးမရင်လဲနောင်တရလွယ်တယ်ဒီတော့နောင်တရလွယ်ပြီးမဲ့နောင်တရတာကိုမေ့ပြီးနောက်တစ်ခါပြန်လို့တာပဲမမမမမောင်ကြောင့်မမမသိဘူးနော်ဟုတ်ပါတယ်အမောက်ကိုဝန်ခံပြီးပြန်လို့ချင်းလောက်တက်တဲ့ဝယ်ဒီလဲရှိတယ်ဆိုတာမမသိပါတယ်ဒါပေမဲ့ဒီကိစ္စမှာတော့သူလဲတော်တော်နောက်တော့ရလိမ့်မယ်လို့မမထင်ပါတယ်ကြီးရဲ့ဒီတော့မမပြောချင်တာကဒီတစ်ခါတော့ခွင့်လွတ်လိုက်ပါပြက်ဆဲဖို့ဆိုတာကလည်းစိတ်ဆိုးတော့မလို့စဉ်းစားမိကြတာပါစိတ်လည်းမမလုပ်ပါနဲ့တကယ်ကောင်းအေးနဲ့စဉ်းစားတဲ့ခါကျတော့ကလေးတွေတက်စဉ်းစားရအောင်မယ်နှစ်ဖက်လူကြီးတွေကိုထည့်စဉ်းစားရအောင်မယ်ပတ်ဝန်းကျင်ကိုထည့်စဉ်းစားရအောင်မယ်ကိုကုံတိတ်ခါကိုကုံကိုစင်တန်းထည့်စဉ်းစားရအောင်မယ်အိုးစဉ်းစားရတယ်အများကြီးပဲကြီးမမကခုလိုပြောနေတာကကြီးကိုကိုချင်းမဆာလို့ပြောနေတာမဟုတ်ပါဘူးဒီပြင်ကြောင်းနေတာထားယောက်ျားတယောက်ဟာကိုမိမကိုဘေးချေပြီးတခြားမိမတယောက်နဲ့ကျူးလွန်ဖောက်ပြမိတယ်ဆိုရင်ပဲဒီယောက်ျားဟာတော်တော်အပြစ်ကြီးလာပြီဒီတော့မမလည်းကြီးကိုကိုချင်းစာပါတယ်ဒါပေမဲ့မမသဘောကတော့ကြီးဟာသူ့ကိုတကယ်ချစ်သေးတယ်ဆိုလို့ရှိရင်ကြီးရဲ့တဲ့နှလုံးထဲမှာသူ့ကိုချစ်တဲ့စိတ်ကလေးရှိနေသေးရင်သူ့ကိုဒီတခါတော့ခွင့်လွှတ်လိုက်ပါနော်မြမကိုမမအခုပြောတာဟာသူ့ရဲ့အမတယောက်နေနဲ့ပြောနေတာမဟုတ်ပါဘူးကွယ်မိမသားတယောက်နေနဲ့ပြောနေတာပါဟုတ်လားနော်ကြီးဒီတစ်ခါတော့နောက်ဆုံးပါကွယ်နော်နော်မမကစိတ်အားထက်သန်စွာပြောပြနေဤဒီတော့မှခင်ကြီးမှလည်းတောင်းပန်နေသောမမကိုအာနာတဏီအာနာလေသည်ကြီးနေနဲ့ဒီတစ်ခါတော့မမသဘောတိုင်ပါပဲကဲလားမမလည်းကြီးတို့ကိစ္စပြောနေရတာနဲ့နားပဲမနားရသေးဘူးမမနေဖို့ဘော်ဒတ်မှာခန့်ပြင်ထားတယ်ခင်ကြီးကမမကိုခါမှဖဲ့ပြီးဘော်ဒတ်တို့ခေါ်သွားလေသည်ဒီတော့မှမမကြီးမျက်နှာမှာကြည်လင်ဝင်းပါလာကနှုတ်ခမ်းတွင်အပြုံးပန်းပွင့်
ဖူးပွင့်လာပြီတော့ဒီတဲ့ဒီကတော့ခန်းဆက်သုံးပေါ့နော်မမရောက်သည်ဟူကြသည်ဖြင့်ဧည့်သည်တစ်ဖွဲ့ဖွဲ့ရောက်လာကြသည်ရာရှိကတော်များစစ်ဘုတ်ကတော်များနှင့်အနာရနိုင်ငံရေးပါတီလက်အောက်ခံမျိုးသမီးအဖွဲ့ကောင်းဆောင်များကုံတယ်များစသည်ဖြင့်ဝင်လာမဆဲတဲသေးဖြစ်နေ၏မမသည်တနေ့လုံးပဲကိုမမထွက်ရပဲလာသမတ်လာသမျှဧည့်သည်များကိုသာဧကန်စကားပြောနေရသည်နေ့လယ်ရုံစင်းချိန်တွင်မမောလည်းပြန်မလာပဲဒရိုင်ဘာသာလာ၍ကော်ဖီဘူးနှင့်စားစရာများကိုလာယူလေသည်မမသည်မမောလည်းအားညစာကိုအိမ်တွင်စားရာနှင့်ဆော့ဆော့ပြန်လာရန်စားရည်ရည်ဒရိုင်ဘာကိုပေးလိုက်လေသည်ညနေတွင်မမောလည်းသည်ဆော့ဆော့သေးသေးပြန်လာကညစာကိုအိမ်မှပင်စားသည်ခင်ကြီးနှင့်စကားပြောသည်ခင်ကြီးကလည်းသူ့ကိုခါတိုင်းခေါ်သလိုမောင်ဟုခေါ်သည်တို့ရတွင်နှစ်ယောက်သလုံးမှာခက်ဆင်းဆင်းဖြစ်နေသည်ကိုတို့ရသည်မိတို့ပင်ဖြစ်စီကွဲစကားတော့နောက်ထပ်မပြောကြခြင်းမှလည်းကောင်းသောလက္ခဏာပင်ဖြစ်သည်ညသာစားပြီး၍ဝိုင်းခွဲစကားပြောနေကြတော့ကားရစည်းဖြင့်ခင်တီတီရောက်လာပေသည်ခင်တီတီမှာမမကိုသုံးလေးကားလောက်သာပြေးဘူးပေသည်ခင်တီတီလာခြင်းမှာဝရိယရာနှုတ်ဆက်ရလာခြင်းဖြစ်တော်လဲမမလိုရန်ကုန်ထက်တန်းလာတွင်ထင်ရှားကြော်ကြလာသောမင်းကြီးကတော်တို့၏တွင်မြင်လက္ခဏာကို၎င်းဝယ်စားစဉ်ဘုံကို၎င်းအကဲခံရလာခြင်းလဲဖြစ်ပေသည်ခဏကြာလင်ခင်ကြီးပေါ်သို့တက်သွား၍ကလေးသွားသည်သည်နှင့်မမောင်းလဲလဲတက်လိုက်သွားလင်မမမှာပြုံး၍ကြံရိတ်ခဲ့လေသည်မမသည်ပိုးပြောအင်ဂျီနဲ့ပြရောင်လက်ပြတ်တူတဲလုံးကြီးပြရောင်နဲ့သပင်ကိုနောက်တွဲထုံးကွာရိုးရိုးကလေးဝစ်ဆင်လာသည်ဟောင်ကောင်မှဝယ်လာသောနီလာမြုပ်နှထောင်းကိုပန်းထားသည်ညာဘက်တွင်ကျိုးပြဘလောက်တစ်ဖက်နှင့်ဘယ်ဘက်တွင်나이မြုပ်ထားသည့် platinum လက်ကောက်တစ်ဖက်ကိုဝစ်ထားသည်ခင်းသည်သည်ခက်ရိုးရိုးဝစ်ဆင်ထားပြီးကြပြားဆန်ဆန်လှနေသောမမကိုငေးဆိုင်ကြီးကဝယ်စားစင်ပြင်ကိုအသေးစိတ်မှတ်သားနေလေသည်နောက်မမအားသူ့မွေးနေ့ပြီးမှပြန်ရန်ပြောနေ၏တီတီမွေးနေ့ကဘယ်တော့လဲ၃ရက်နေမှာပါတီတီမွေးနေ့ရောက်အောင်တော့နေပေါင်းတော့မမခင်တီတီကခန့်နေတဲ့ကလေးပြောလိုက်သည်နေတော့နေကြမှာလဲတီတီရဲ့ဒါပေမဲ့ကိုကိုတယောက်ထဲရဲ့ပြီးတော့သားကလည်းမေမေမြန်မြန်ပြန်လာခဲ့ရမယ်လို့တဖောက်ဖောက်မှားလိုက်တော့ဟင့်အင်မမရဲ့တီတီမွေးနေ့ပြီးမှလာမယ်လို့စာရေးပါတီတီကိုယ်တိုင်လည်းမမကိုတီတီမွေးနေ့ပြီးမှပြန်လွတ်မယ်လို့အကူကြီးစီစာတောင်ရေးလိုက်မယ်ဟုတ်လားနော်မမတီတီကဒီလောက်နေစေချင်တယ်မတော့လဲမမနေရတာပေါ့ကွယ်ဒီချိန်ဟာတီတီဖို့အပျော်ဆုံးချိန်မော်လားတီတီရဲ့အပျော်ဆုံးချိန်မှာမမပါရှိတင်တယ်လို့တီတီကဖိတ်လို့ရှိရင်လည်းမမကမငင်းရပါဘူးမမလည်းပြောလို့မမသိပြီပါပြီမောင်သက်ဆွေတောင်းဘူရာမှာတွေ့ခဲ့သေးတယ်ဩမမတွေ့ခဲ့သလားဒါတဲ့နေပေါင်းအကိုလေးကတီတီကြောင့်ဘာတွေများမမကိုပြောလို့လဲဟောဒီကိုလေးကဒီလိုကြည့်ပဲခင်တီတီကနှုတ်ခမ်းကလေးစုကပြောလိုက်သည်မမကတီတီအပြုံးရဲ့ကြီးကတင်းဖြစ်နေပေါ့ကွယ်မောင်သက်ဆွေရဲ့မိမိလည်းမမနဲ့တူတယ်ပဲตาจองပြောလိုက်တာလေတွတ်တွတ်နဲ့ဘာတွေများပြောလို့လဲမမရဲ့ခင်တီတီကတိကျင်စီကိုဖုံးဖိပြီးခပ်ပေါ်ပေါ်ဟန်ဖြင့်မေးလိုက်သည်အိုးဆုံးလို့ပဲသူ့အမေကမောင်သက်စီကိုတော်တော်ချစ်ပုံရတယ်မောင်သက်စီကပညာကျိုးသားကြောင်းငယ်ငယ်ကတည်းကတခြားကလေးနဲ့မတူထူးခြားကြောင်းလူယူပေါ့တော့ကမိန်းကလေးတယောက်ရင်းနှစ်လို့သက်ဆုံကဲဘူးတဲ့အကြောင်းကစားပြီးဆုံးလို့ပဲမောင်သက်စီကလူတော်ကလေးပါကွယ်မမဒီခင်တီတီကိုပြောပြရင်ဘူတာယုံတွင်လို့သမားမိမအားငွေနေရာပြေးခဲ့သည်ကိုအမှတ်ရလာသည်တို့ရတွင်ဒီကြောင့်ကိုမူခင်းတင်ဒီအားဖွင့်မပြောလိုက်ပေမမသည်အမင်္ဂလာဖြစ်ပြများကိုစိတ်ထဲတွင်ထင်မြင်ကဂဒုံငင်ကြီးဖြစ်လာသည်ဖြင့်ဖြစ်ပြနှင့်ပတ်သက်နေသည့်ငွေနေရာပြေးသည့်ကိစ္စကိုလည်းခြံလှန့်ထားလိုက်ခြင်းဖြစ်ပေသည်အပေါ်တဲ့မမခန်းကအိုက်လိမ်မထင်လို့အခန်းတွားရှိခိုင်းနေတာမောင်တော့ပစ္စည်းတွေနေရာချခိုင်းရင်ကြံရစ်လေရဲ့ခင်ကြီးကရှက်စနှုတ်ပြုံး၍ပြန်ပြောသည်အိုးကြီးကလည်းကွယ်ကိစ္စမရှိပါဘူးအဲ့တဲ့နေရာလာတာအဲ့မှာပေါ့မမကပဲနေရာအေးရအေးရအိပ်ပြော်တာပဲရီတို့ကိုကြီးကနည်းနည်းခြေမြတယ်နှွေးဆိုရင်ညတော်တော်နဲ့အိပ်မပြော်ဘူးမမကပြန်လဲ၍အလန်းတင်ကြဟန်တူတော့ခင်ကြီးကိုကဲခတ်ပြီးပြုံးနေသည်ခင်ကြီးမျက်နှာမှာကြည်လင်ဝင်းပါလာသည်ဟုထင်ရသည်မမောလက်ဆင်းလာတော့ကမမောလက်မှာလဲရှင်ပြနေသည်တယောက်နဲ့တယောက်ပင်နောက်ပြောင်ကြည်စင်ကြည်စင်နေကြသည်ကိုတွေ့ရတော့ခါပြန်၍အလွမ်းတင်သွားကြပြီဟုတထစ်ချယူဆထားလိုက်လေသည်နောက်သဝဲဘော်ကဓာတ်ပုံစာအုပ်များကိုကြည့်ရင်အတိမိတ်ဆွေများအကြောင်းကိုပြောနေကြခိုက်အင်ရှိမှာကားစီးစိုက်တန်ကြရတဲ့ပြန်သဖြင့်အားလုံးတကားဝသို့ကြည့်လိုက်ကြသည်ဇေကံမကလေးကတကားဖွင့်ပြလိုက်သောအခါကာမီယံအောက်တွင်ပြုံးရနေသောကိုသက်ဆွေမမသည်ကိုသက်ဆွေကိုမြင်လိုက်တော့ရှင်လန်းအားရှိသွားသလိုခံစားမိသည်တပြိုင်တည်းမှာတွင်ကိုသက်ဆွေ၏ရရော့ဖော်ရွှေမှုငွေနေရပြေးခဲ့သည့်ကိစ္စနောက်လို့သမားယထာကျိမိသည့်အဖြစ်ပြက်ကိုသွား၍မှတ်ရလိုက်သည်အမင်္ဂလာဖြစ်ပျက်ကြီးကိုတွေးလိုက်မိသည့်နှင့်မမရင်ထဲတွင်ကတုံငင်ကြီးဖြစ်လာပြန်သည်ကိုသက်သေးစီအလုံးကိုပြုံး၍နှုတ်ဆက်ကမမောလက်နှင့်စကားပြောနေကြသည်
ခဏကြာတော့မော်မော်လေးနဲ့စကားပြောပြီးသဖြင့်ပြန်ရန်အားလုံးကိုနှုတ်ဆက်လိုက်သည်ဟင်းပြန်တော့မလာကိုသက်ဆွေပြန်ဦးမယ်ကြီးကြီးကိစ္စကလေးတွေရှိနေလို့ကဲအားလုံးသွားမယ်နော်ကိုသက်စီကမမနဲ့ခင်းစီစီကိုတလဲစီကြည့်ပြီးနှုတ်ဆက်ထွက်ခွာသွားလေသည်နောက်ပြန်ပညာရေးဝန်ကြီးရောက်မယ်လေအဲ့ဒါသူတို့တက်ကတူသွားလဲဒေနာပေးခြင်းလို့ပရိုဂရမ်နဲ့ထည့်ပေးစမ်းမလို့လာပြောတာကိုသက်စီကခင်းစီစီရှိတော့နည်းနည်းလေးရှက်ဟန်တူပါရဲ့မော်မော်လေးကသူ့ခင်မကျော်ကိုနောက်နေသည်ခင်ဒီဒီမှာမျက်နှာကလေးနေရဲသွားရကအိုးကိုလေးကလည်းဟူဆိုကရှက်ပြုံပြုံရင်ခေါင်းငုံနေလေသည်မမကြီးချစ်စရာကောင်းသောမျက်လုံးများကမူပြုံးနေသည်ဟုထင်ရပေ၏တဲ့နားစင်ပြကြသောညီကောင်မမများလုံးကိုကျေးဇူးထုတ်တင်ရှိပါရခင်ဗျာညီကောင်မမတွေအားလုံးကြံ့မာကြပါစေချမ်းသာကြပါစေဘေးရန်နဲ့ကင်းရှင်းကြပါစေလူကျင်သောဘက်နိုင်ကိုအများဆုံးရောက်ရှိကြပါစေခင်ဗျာနောက်လာမယ့်အခမ်းများအကြောင်းများကိုလည်းဆက်လက်နားစင်ပြကြပါဦးလို့ကျွန်တော်တို့ညီကောင်မမတွေကိုတောင်းဆိုပါရစေခင်ဗျာ